Rush Channel ကလည်းကြိုဆိုပါရယ်ဒီနေ့တော့ Gunway ကစားသမား Ronnie Leung အကြောင်းလူတွေမသိသေးတဲ့အချက်ခုနှစ်ချက်အကြောင်းပြောပြပေးချင်ပါတယ်။အဲ့ဒီအကြောင်းပြောခြင်းရေဆုံး Rush Channel လေးကို Like and Subscribe လုပ်ပေးစေချင်ပါတယ်။ကောင်းလောက်ပုံလေးကိုနှစ်ပြီးအောက်ကိုရိုးရိုးလေးဝမ်းမိပါလေနော်။ Ronnie Leung လို့ပြောလိုက်ရင်လူတိုင်းသိကြပါတယ်။ခုချိန်မှာသူကစားတာတွေကိုမတွေ့မြင်ရတော့ပေမဲ့သူ့ရဲ့လှလဘဘကစားတဲ့ Bolo Ski အများနဲ့ပြုံးရည်နေတဲ့သူ့မြင်သာကိုအများနဲ့သတိရနေကြပါပါ။ဒါဆိုရင်လူတွေမသိသေးတဲ့ Ronnie Leung ရဲ့အကြောင်းလေးကဘာတွေဖြစ်မလဲဆိုတာကျွန်တော်လည်းအတူကြည့်လိုက်ရအောင်နော်။နံပါတ်1 Ronaldinho ဟာသူ့အသက်13နှစ်မှာဘောလုံးပွဲတစ်ပွဲကစားခဲ့ပါတယ်။အပွဲမှာ Ronaldinho အသင်းက23ဂိုးဂိုးမရှိနဲ့အနိုင်ရခဲ့ပါတယ်။ထူးဆန်းတာကအဲ့23ဂိုးလုံးကို Ronaldinho တယောက်တည်းဂိုးသွင်းယူခဲ့တာပဲဖြစ်ပါတယ်။နံပါတ်2 Ronaldinho ဆိုတဲ့နာမည်ကိုသူ့အသက်7နှစ်မှာ nickname အနေနဲ့ပေးခဲ့တာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ Ronaldinho ဟာသူ့ကစားတဲ့ပွဲတိုင်းမှာအသက်ငယ်ဆုံးနဲ့လူကောင်းအသေးဆုံးဇာတ်သမားဖြစ်နေလို့ဖြစ်ပါတယ်။နံပါတ်3Ronaldinho ဟာဘရာဇီးအသင်းအတွက်68ခုကစားပေးခဲ့ပြီး33ခုသွင်းယူပေးခဲ့ပါတယ်။ဒီ record ဟာဘရာဇီးဘောလုံးသမိုင်းတစ်လျှောက်100အများဂိုးသင်းအများဆုံးကစားသမားဖြစ်ပါတယ်။နံပါတ်၄အချက်ကတော့2003ခုနှစ်မှာ Ronaldinho ဟာဘာစီလိုနာအသင်းတိုင်ရောက်ရှိလာပါတယ်။အဲဒီအချိန်မှာသူ့ရဲ့အရွှေ့ပြောင်းတန်ကြီးကတော့ Euro တန်း30ပေးခဲ့ပါတယ်။ပြောင်းရွှေ့ဈေးကဒီဘက်ကဘောလုံးလောကနဲ့ကွာခြားတော့တာကိုမြင်တွေ့ရမှာဖြစ်ပါတယ်။နံပါတ်၅အချက်ကတော့2005ခုနှစ်မှာ Ronaldinho ဟာNike နဲ့ပူပေါင်းပြီးကြော်ညာတစ်ခုရခဲ့ပါတယ်။ YouTube ပေါ်မှာပထမအဦးဆုံး viewer ပေါင်းတသန်းရရှိခဲ့ပါတယ်။နံပါတ်6အချက်ကတော့ Barcelona ဥက္ကဋ္ဌလာပေါ်တာဟာပထမအဦးဆုံးခေါ်ယူခြင်းကလား Ronaldinho ကိုမဟုတ်ပါဘူး။ David Beckham ကိုခေါ်ယူဖို့ကြိုးစားခဲ့တာဖြစ်ပါတယ်။ဒါပေမဲ့ David Beckham ကတိုင်မဲ့အသင်း Real Madrid အသင်းကိုပြောင်းရွှေ့သွားတာကြောင့် Ronaldinho ကိုခေါ်ယူခဲ့တာပဲဖြစ်ပါတယ်။နံပါတ်9 Ronaldinho ရဲ့ပထမအဦးဆုံးကမ္ဘာအကောင်းဆုံးဆုကို2005ခုနှစ်မှာရရှိခဲ့ပါတယ်။ဘာစလိုနာအသင်းကိုရောက်ပြီးနှစ်နှစ်အကြာမှာပဲရရှိခဲ့တာဖြစ်ပါတယ်။ဒီခုနှစ်ချက်ကတော့ကျွန်တော်တို့ရဲ့အချစ်တော်ကြီး Ronaldinho ရဲ့လူတွေသိမသိကြတဲ့အချက်တွေပဲဖြစ်ပါတယ်ခင်ဗျာ။ဘောလုံးလောကကနေအနားယူသွားခဲ့ပေမဲ့လည်း Ronaldinho ရဲ့လောက်ပါတဲ့ကစားဟန်တွေကိုကျွန်တော်တို့အလုံးအမှတ်ရနေမှာဖြစ်ပါတယ်။အလုံးပဲဒီလိုဘူတူတရားပွဲအားကစားတဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပုံမှန်တင်ဆက်ပေးမှာမဟုတ်လို့ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ပေးစေချင်ပါတယ်။ကောင်းကောင်းပုံလေးကိုနှိပ်ပြီးတော့လည်းအောက်ကိုယူပေးဖို့မမေ့ပါနဲ့နော်။အားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာ။